န်လေးကျေးဇူးပါတယ်။သူတို့လေးတွေပျော်ရွှင်ကြပါစေ။အပိုင်း၃ရှစ်နှစ်သစ်စုတောင်းပရောက်တို့ဝေစီဖူးရဲ့ရှိရီလူခဲ့ကြလေပြီ။အတာကူးသည့်ခါတကူးမှုမြမာတို့မြူးခဲ့ကြပါသည်။သင်္ကန်တဟူသည့်ပါဠိစကားအရပူပြောင်းခြင်းကိုဆင်နွှဲသည့်တကြံပွဲကပြီးခဲ့လေပြီ။နှစ်ဟောင်းမှနှစ်သစ်သို့ပူပြောင်းခဲ့သည့်နှစ်ဟောင်းမှအစိုးအညစ်များကိုနှစ်သစ်သို့ယူမသွားဘဲအတာရည်စင်ဖြင့်စေးကြောတန့်စင်နှင့်နမိတ်ကောင်းအတိတ်ကောင်းကနှစ်တက်ပွဲချစ်မှတ်ပွဲဖြစ်ပါသည်။နှစ်ဟောင်းမှနှစ်သစ်သို့ပူပြောင်းသည့်ဤသူစနစ်ဟောင်းမှစနစ်သစ်တို့ခက်ဟောင်းမှခက်သစ်တို့တနစ်ဟောင်းမှတနစ်သစ်တို့အကောင်းကိုဥတီကပြောင်းစေချင်လာသည်စင်စစ်မှုပြောင်းတိုင်းလဲကောင်းသည်တော့မဟုတ်ပါသို့တော့ညာလဲမကောင်းသည်ကများနေတော့ကြောင့်ပြောင်းလဲသွားရင်ကောင်းလိမ့်မလားဟုမရေတရေမျှော်လင့်နေရခြင်းဖြစ်ပါသည်ပြောင်းလဲပြောင်းသည်ကောင်းလဲကောင်းသည်ဆိုရင်နတ်လူသားတို့ခေါ်ကြလိမ့်မည်ပြောင်းကားပြောင်းဤမကောင်းဆိုရင်ဖြင့်အပြောင်းလဲများစွာကိုတွေ့နေသိနေရပါသည်နိုင်ငံ၏အခြေခံအရေးကြီးကဏ္ဍဖြစ်သောပညာရေးကဏ္ဍတွင်ကအပြောင်းအလွဲဟုပင်ဆိုနိုင်ပါသည်ပြောင်းသမျှလွဲနေ၍ဖြစ်ပါသည်တနိုင်ငံလုံးအတိုင်းအတာနှင့်မြည်မြလွဲနေသည်တော့မသိကြားရသမျှဖတ်ရသမျှကွက်ကွက်ကလေးနှင့်ပင်အံ့ဩမဆုံးဖြစ်နေရသည်ပြောင်းလဲသမျှလွဲသမျှအแทမှာမှတာရကအနှဲငယ်ကိုသာဖော်ပြပါမည်2014-2015ပညာသင်နှစ်တွင်စမိုးဝဲစစ်ဆေးမှုပုံစံများကိုအချို့အတန်းများတွင်ပြောင်းလဲလိုက်ပါသည်အခြေခံပညာအဆင့်နောက်ဆုံးအတန်းများဖြစ်ကြသောစတုထဒန်းအထမဒန်းတတမဒန်းတို့တွင်ဖြစ်ပါသည်စတုထဒန်းကိုခရိုင်အစစ်စစ်ဆေးခြင်းအထမဒန်းကိုပြည်နယ်အဆင့်စစ်ဆေးခြင်းနှင့်တတမဒန်းခေါ်တက္ကသိုလ်ဝန်ထမ်းကိုတိုင်းနှင့်ပြည်နယ်မခွဲခြားတော့ဘဲမိကုံးတစုံတည်းတာစစ်ဆေးခြင်းတို့ဖြစ်ပါသည်မိဘဆရာအများစုဖြစ်စေခြင်းသောစနစ်ပညာရေးတိုးတက်မှုလိုလားသူများနှစ်သက်သောပုံစံအရေးအတွက်ထက်အရေးအချင်းကိုဥတီမီဟုယုံကြည်နိုင်လောက်သောနီလန်းဖြစ်၍လိုလိုလားလားကြိုဆိုခဲ့ကြပါသည်သို့တော်လည်းတင်းနာကြားနေရသည်မိသည်ကိုမှတိတိကျကျမသိခဲ့ရပါပညာရေးလောကသားများကိုအထင်တကြီးနှင့်ပြင်ပမှစိတ်ဝင်စားနေသူများမိဘများကမေးလာလေသမျှဖြေနိုင်ခဲ့ခြင်းမရှိစတုထဒန်းနှင့်အထမဒန်းဆရာအချို့တင်နန်းသွားတတ်ရမည်ဟုဆိုမှအတည်ပြုနိုင်တော့သည်အရေးကြီးလာပါပြီဆိုသောတက္ကသိုလ်ဝင်မေကွန်းတစုံနဲ့ဖြစ်မဖြစ်ကိုလည်းကြောင်းဖွင့်စားမှသိရခြင်းမဟုတ်ပါအချိန်နောက်ကြမှသိခဲ့ရတော့ညာပြောင်းလဲခြင်းအတွက်ဝမ်းသာကြပါသည်ဤသို့ဖြင့်ခရိုင်စစ်နှင့်ပြည်နယ်စစ်အတွက်တင်နန်းပို့ချသူဆရာဆရာမများတာသမီအတွက်ရမ်းမအေးရသူမိဘများနဲ့မိဘများဖြင့်ပညာသင်နှင့်နောက်ပိုင်းကာလများတွင်လှုပ်လှုပ်ခတ်ခတ်ဖြစ်နေခဲ့သည်မိကုံးပုံစံတစ်ဖြစ်သောကြောင့်အကျိုးဆန်းသက်ဆောင်မွေးဝဲများဖြေကြရပြန်သည်အောင်ချက်ရဂိုင်နှုံးကကြောက်ခမန်းလိလိပင်အကြများလွန်၍တချို့ကြောင်းများတွင်ဆိုအောင်မြင်သူမရှိဤအခြေအနေအထိလက်ခံ၍ရပါသေးသည်ဒါကြက်ဒါမီဒါဖြေစနစ်မှပထမဆုံးစတင်ပြောင်းလဲနှစ်ဖြစ်၍အခက်အခဲရှိနိုင်ပါသည်ထို့အခက်အခဲများကိုဖြေရှင်းရန်နောက်ဆုံးဆောင်မွေးဝဲရှိသေးသည်မဟုတ်ပါလားအရှုံးထဲမှအမျက်အမားထဲမှအမှန်အဆိုးထဲမှအကောင်းရရန်ပြင်ဆင်ခွင့်ရှိနေပါသည်လက်တွေ့မှာကထို့တို့မဟုတ်ပါလေမေကွန်ပေါက်သည်ဆိုသောသတင်းကနေရာအနှံ့မှကြားနေရသည်ထို့အတူမေကွန်လိုက်သည်မေကွန်ဝယ်သည်ဆိုသောချက်ဖွဲကောင်းသည့်သတင်းများကလည်းတူတူတိတ်တိတ်မဟုတ်ဘဲပေါ်ပေါ်တင်တင်ထွက်လာသည်အဖြေကရှင်းလာပါသည်မူမှန်တော်လဲလူမဟန်၍ဖြစ်သည်မူသစ်တော်လဲလူညစ်၍ဖြစ်သည်ထုံးစံအတိုင်းစုံစမ်းစစ်ဆေးရေးများလည်းပြုကြသည်ဟုဆိုပါသည်ထုံးစံအတိုင်းမိသည့်သတင်းမှပွင့်လင်းမြင်သာပေါ်ထွက်မလာဘဲပြီးသွားဟုသာယူဆမိပါသည်ယူဆမိပါသည်တီသူများရှိမြန်ဖော်ထုတ်ပေးစေလိုပါသည်အမှန်မှာမိကုံးပောက်ခြင်းပင်မဟုတ်အဖြစ်နှင့်တကွထွက်လာခြင်းပင်ဖြစ်သည်မိကုံးကိစ္စမှာပဲလွဲနေခဲ့ပါကအဖြစ်လာဆက်စေပြီးအောင်စင်းထွက်လာပါလေတရားမျှတမှုရှိမရှိစဉ်းစားကြည့်နိုင်ပါသည်ရိုးရိုးသားသားစူးစားခဲ့သူများအတွက်နစ်လာလာပါသည်အဖြစ်လာဆက်စေခြင်းအမှတ်ကူးခြင်းအောင်စင်းပြုစုခြင်းများအတွက်မှန်ကန်သိကြမှုမရှိပဲအမှားအယွင်းအလွဲအချို့များရှိနေပါကအောင်စင်းထွက်လာလေလေချစ်ချော်တင်ဆောင်ပါတော့မည်အမှန်တကယ်လဲချစ်ချော်တင်ဆောင်ခဲ့တဲ့ဖြင့်ဟိုမဒီမအတန်ပေါင်းဆောင်ကြာရပြန်ပါသည်လူမှုကွန်ရက်စာမျက်နှာများတဲ့ဓာတ်ပုံတွေတကွအတိအကျတက်လာသောသတင်းတပုတ်ကလူသိအများဆုံးပဲဖြစ်ခဲ့သည်အတန်းစင်ဆက်ပညာထူးချွန်ခဲ့သောကျောင်းသူထိုကျောင်းသူထိုကျောင်းသူကလေးမှာအထမတန်အောင်မြင်သူစီရင်တွင်ပါမလာခဲ့တဲ့ဖြင့်ကာယကံရှင်တွေတကွမိဘဆရာအားလုံးအံ့ဩဝမ်းနည်းခဲ့ကြသည်စုံစမ်းကြည့်သောအခါသမိုင်းပါလာတဲ့28မှတ်နဲ့ကြာရှုံးကြောင်းသိရသည်
မဖြစ်နိုင်မှအတိအချာတိတဲ့ဖြစ်ခရိုင်အဆင့်အထိနေတော်မှာ82မှတ်ဟုပြန်တိလိုက်ရသည်နောက်ဆက်တွဲအောင်စင်းထွက်ပေးမည်ဟုဆိုပါသည်အကဲရဲများအဆင့်ဆင့်မစုံစမ်းနိုင်ခဲ့လေကလေးအတွက်ညီမြနစ်လာနိုင်မည်နီယုံကြည်စိတ်ချပွဲလုံးဝမရှိဟုဝေဖန်လေခံနိုင်ကြမည်မဟုတ်ပါထို့ထက်ပြင်းထန်သောဝေဖန်မှုပင်ခံထိုက်ပါသေးသည်ကျောင်းတစ်ကျောင်း၏အောင်စင်းတွင်အအောင်အရှုံးလုံးဝမရှိပဲပျောက်နေသောကျောင်းသားနှစ်ယောက်ရှိသည်ဟုသောသတင်းကိုထပ်မံကြားလိုက်ရပြီဖြစ်ပါတော့သည်ဤသည်သို့ကအလွဲများစွာထဲမှအနှဲငယ်များသာဖြစ်ပါသည်နောက်ထပ်ဆက်လက်လွဲစရာများစွာရှိပါသေးသည်ကြရှုံးသူများပြန်လည်ဖြေဆိုရမည်နောက်ဆက်တွဲစာမိုးပွဲကုစားကြံပါသေးသည်အထူးအဆန်းများကြားရကြုံရပေအောင်မည်ပညာရေးဖြင့်ခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ကြီးတိဆောက်အံ့ဟုကြေကျော်ခဲ့သည်နှင့်အညီခင်မီအစ်စ်မြင့်သောကုစားစနစ်ကိုမူလတန်းနှင့်အလဲတန်းအစ်စ်များအတွက်စေတနာရှိထား၍ဖော်ဆောင်ပေးပါအောင်မည်မြန်မာနိုင်ငံ၏အမတ်အမြင့်ဆုံးတက္ကသိုလ်များတွင်ကျင့်သုံးသည့်ကြရှုံးပါတာပြန်လည်ဖြေဆိုရသောနောက်ဆက်တွဲစာမွေးပွဲကိုတနင်္ဂနွေလုံးကျင်းပပေးအောင်မည်မိဂုံပြုစုသည်မှအောင်စင်းထုတ်ပြန်သည့်အထိညီမြလွယ်အောင်မည်မသိညီမြကြံဖန်ကြအောင်မည်မသိအလင်းသိမ့်၍ဆိုရပါမူဤစာမွေးပွဲကုစားမှာမလိုအပ်ဟုထင်ပါသည်တက်အောင်တင်အောင်အောင်စစ်ဟုညွန်ကြားခဲ့ကြသဖြင့်တက်တည်ဖြစ်စေမတက်တည်ဖြစ်စေအောင်ဖို့သာအဓိကဟုခံယူကပညာရေးဝေးသည်မရှိဖြစ်ခဲ့ရသောမျိုးဆက်ကအနည်းဆုံးမှာမျက်လုံးထောက်ထောက်ကြည့်နေသည်ယခုစနစ်ပြောင်းပြီဟုဝမ်းသာရမည်ထင်စေမဆုံးနိုင်သောစမိုးဝဲကလာပြန်ချေပြီးကြလင်လဲပြန်ဖြေရမည်ဟုသောအတိကြောင့်ကလေးများအဖို့ကြိုးစားလိုစိတ်ရော့သွားမည်ဟုပင်ယူဆမိသည်။အောင်ချက်ရခိုင်နှုန်းကအဓိကလားကလေးများတက်မြောက်ဖို့ကအဓိကလားစမ်းစစ်ဖို့လိုပါသည်။ထို့ကုစားစနစ်ကြောင့်ပင်ကလေးများအပြင်းကြီးအချောင်ကိုစိတ်ကြီးဝင်ကြိုးစားမှုနဲ့ခံယူချက်လွဲခဲ့ပေါင်းများလာပါသည်။လွယ်လွယ်လေးပဲကောင်းပါလေဟုယူဆလင်လဲမူလတန်းအောင်သူအလဲတန်းတက်အလဲတန်းအောင်သူအထက်တန်းတက်ကမူလစနစ်ဟောင်းဖြစ်တော့ဒါမေးတာပြေစနစ်နဲ့ပြန်တွေ့ရပေအောင်မည်။ယခုထိတော့တန်အတန်းစနစ်ပြောင်းမည်ဟုမကြားမိသေးပါထုံးစံမပြတ်အနီးကမှအလန့်တကြားပြောင်းမည်အမောတကောပြင်ရအောင်မည်လားမသိထို့အတန်းများဤစနစ်ကိုမပြင်လင်လဲထူးခြားမှုမရှိနိုင်ပါလွဲလွန့်၍မျက်နာပူရသည်လဲညားလာပြီမျက်နာငယ်ရသည်လဲမရေတွက်နိုင်မျက်နာပြည့်ရသည်လဲအချိန်ချင်းမျက်နာအောက်ချို့ရသည်ကအောက်ချရသည်ကခဏခဏမျက်နာရဖို့ကဝေးစွာမျက်နာလွဲရည်လဲမမနေနိုင်ပြန်ခရိုင်အဆင့်ပြင်းနေတိုင်းအဆင့်ကိုမဆိုထားနဲ့ယခုနှစ်မှပြန်လဲပြောင်းလဲလာသည်တနိုင်ငံလုံးအဆင့်ဤတစုံတည်းသောမိဂွန်များနဲ့အလွဲများနဲ့တစုံတည်းသောမိဂွန်များမှပင်အလွဲများနဲ့ဟန်ချင်းကပကပြကိုမြည်သည့်အရက်မှစတင်ပေါ်ပေါက်လာသည်ဆိုသောမြမစာမိဂွန်နံပါတ်3ကကြီးကပြမိဂွန်တို့မှာတရာအတုံးအုံကလွဲမားနေသည်တက္ကသိုလ်ပါမောက္ခများကိုယ်တိုင်ထုတ်သည်ဆိုတော့ထိုမိဂွန်မျိုးမှပင်တရာမားနေသည်ကရုပ်ဆိုးနှွန်လာသည်ကျောင်းအဆင့်မိကုန်းကိုပင်ကွန်ပျူတာစာစီပြီးတစ်ခေါက်ပြန်စစ်ခြင်းဖြင့်အမားခင်းအောင်ယူဆရပါသေးသည်။ဤအမားမျိုးပင်ပါနေမှတော့အလင်္ကာမိကုန်းမှာစာလုံးကြံသည့်ကိုအစမ်းလို့၍ထည့်မပြောလိုတော့ပါ။တိုက်ရိုက်တာဝန်ရှိသူများကတော့မသိအမြင်မတော်သည်ကများနေသဖြင့်မတော်မရာအေးတဟာမှုကလောကတွေးပါဟုသောဆရာသူရတဝါဤအတော့အထိတ်ခေါင်းစဉ်အတိုင်းဖြစ်နေပြီထင်သည်အစိုးမြင်သည်ဟုအပြစ်တင်လင်လဲအမြင်ဆိုးပါဤဟုစင်ကြေပေးပါရစေအစိုးမြင်သည်ဟုအပြစ်တင်လင်လဲအမြင်ဆိုး၍ပါဟုစင်ကြေပေးပါရစေကောင်းသောပြောင်းလဲခြင်းများကိုတွေ့မြင်လိုပါသေးသည်ပညာရေးအပါအဝင်အရေးကိစ္စမှန်သမျှမင်္ဂလာသတင်းများသာကြားရပါစေကြောင်းမင်္ဂလာနှစ်သစ်၌ဆုတောင်းလိုက်ပါသည်ကိုဖဖလေးထားပါမည်မြမကာတွန်းအကျော်မော်တဦးဖြစ်တော်ဆရာကြီးဥပချမ်းဤထင်ရှားသောကာတွန်းတစ်ခွက်ကိုဖတ်ဖူးကြားဖူးကြမည်ထင်ပါသည်ကိုပောင်ကိုလန်ထောင်းသောဖဖကလေးထောင်းတာတတ်တာတာပေါ်ဟူ၍သဘောပါသည့်ကာတွန်းကလေးဖြစ်ပါသည်ယခုလည်းထိုနည်းတူဟုပြောရပါလိမ့်မည်သူများတကထောင်းလွန်း၍အညိုအမဲဆွဲနေပြီဖြစ်သောကိုပောင်ကိုထောင်းရပါအောင်မည်ဖဖလေးတော်ထောင်းပါမည်နာသောခဲ့သည်ရှိသောအထောင်းမတက်ဟုသဘောထား၍ခွင့်လွတ်တော်မူကြပါကုန်မြမရင်ကျင်းမှုအစဉ်အလာအရဆရာဟူသည်ခေအဆက်ဆက်ယူသေးလေးစားခံရသောပုဂ္ဂိုလ်များဖြစ်ပါသည်ဗုဒ္ဓဘာသာယဉ်ကျေးမှုအရဖယားနှင့်တကိုင်းနှင့်ထားကအနန္တောအနန္တ၅ပါးတွင်အထွတ်အမြတ်ထားခံရသူများလည်းဖြစ်နေပါသည်
ဘိုးဘွားမိဘအဆက်ဆက်တို့၏တွင်တွင်မှုစာကောင်းပင်မွန်တို့၏လမ်းပြမှုတို့ကြောင့်လည်းယနေ့ကာလတိုင်းဆရာဟူသောစကားကိုလေးလေးမြတ်မြတ်ခေါ်နေစေကျေးဇူးရှင်အဖြစ်သတ်မှတ်စေဟုယုံကြည်မိပါသည်ဆက်လက်၍လည်းထို့သို့ပင်ယုံကြည်လိုပါသည်ယုံကြည်မှုနှင့်ထိုက်တန်အောင်လည်းဆရာများဘက်ကကြိုးစားရပါမည်နာယကဂုံဆိုသည်ကိုလည်းသိကြပြီးဖြစ်သည်ဆရာဝတ်ဆိုသည်ကိုလည်းသိကြပြီးဖြစ်သည်ဤသည်တို့ကိုအကျယ်မချဲ့လိုတော့ပါထိုဂုံများထိုဝတ်များအတန်အသင့်တော့ရှိရမည်မဟုတ်ပါလားဆရာဟူသည်တပည့်တို့ဤရိုသေခြင်းရက်ရွာနှင့်မိဘတို့ဤလေးစားခြင်းကိုခံယူထိုက်သူဖြစ်အောင်ဖြည့်ဆည်းနေရပါမည်ရိုသေလေးစားမှုအပေါ်မန်တက်ရင့်မှုမနေသင့်ပါချစ်ကြောင်ရိုသေးဆိုသောစကလုံးတွဲလေးကိုဆရာတို့နှင့်တွဲ၍သုံးလေးရှိကြသည်ချစ်ချင်းနှင့်ရိုသေးချင်းမှာလိုလားနှစ်တပ်ပွဲဖြစ်တော်ညာကြောက်ချင်းနှင့်ပတ်သက်လျင်စဉ်းစားစရာရှိလာပါသည်ဆရာစကားကိုနားထောင်၍မကောင်းမှုပြုရန်ရှက်ကြောက်ချင်းသာဖြစ်သင့်သည်ဟုထင်ပါသည်ကြောက်စရာကောင်းသူအဖြစ်ထိတ်လန့်ကြောက်ရွံ့နေရန်ကမသင့်ပါထို့သို့ဖြစ်နေအောင်လဲဆရာကမပြုသင့်ပါလက်တွေ့မြင်ရကြားရသည်များကထိတ်လန့်ကြောက်ရွံ့ရုံမကတုန်လှုပ်နေရသည့်အထီးပင်ဖြစ်ပါသည်အခြေခံပညာကျောင်းများမရောက်မီမူလတန်းကျိုစတတ်သည်နှင့်ကလေးတို့ကိုကျောင်းပြော်အောင်ဖန်တီးပေးရမည်ဖန်တီးပေးရမည်မဟုတ်ပါလားအများနှင့်နေထိုင်ပေါင်းသင်းတတ်စေရန်ကိုအားကိုကိုးတတ်စေရန်စီကန်းတကြပြုမှုတတ်စေရန်အပြောအဆိုအပြုအမူအနေအထိုင်အစာအတော့မှအစာပုံသွင်းတင်ကြားရေးကအဓိကဖြစ်ပါသည်သူငယ်တန်းစာများတတ်နေရန်ကအဓိကမဟုတ်ပါယခုကမိဘတို့ကလည်းစာရေးတတ်ဖတ်တတ်ရန်အဓိကဟုသဘောထားပြီးမူကြိုကျူရှင်အပ်ကြသည်ကလေးသဘာဝမသိနားမလဲ၍ပြောမှဆိုမှမပြုတ်မှရှိသည့်အခါနားဝင်အောင်စုဆုံးမှခြင်းချော့မော့တိမ်သွင်းခြင်းမရှိအမြဲချော့မော့နေရမည်ဟုလည်းမဆိုလိုပါကလေးတို့ဗီဇသဘာဝအလိုက်ချော့တန်ချော့၆တန်၆မြောက်တန်မြောက်ကျင်းတန်ကျင်းဖြင့်ပြောင်းလဲနိုင်ပါသည်ယခုမူဤသို့ဆုံးမသည်ထင်ပါသနည်းလက်ဖွာကိုအနှစ်ထိုးပါသည်တစ်ချက်မကထိုးခြင်းဖြစ်ပါသည်အတိညွနယ်တော့ကလေးဤခံစားမှုဤသို့ရှိမည်နည်းညီမြနာကျင်ရှာမည်နည်းပင်ကိုကတလက်ချက်ချပြီးရှောရှောဝေအောင်စကားပြောလို့ရှိတော့ကလေးမှာနောက်ကာလများစွာကြာမှပြောပြပါသည်မိမိတို့သားသမီးကိုပင်ဥစွာစမ်းသပ်ကြည့်နေခြင်းသည်အင်းများမကတော့အဖြစ်များရှိနေပါလေဦးမည်အခြေခံပညာကျောင်းများတွင်မူကြိုမဖွင့်သေးသောကာလဖြစ်၍ကြာခဲ့ပြီးမှန်တော်လဲအကျောင်းတိုက်ဆိုင်လေတိုင်းမိဘတို့မှခံစားရမည်ဖြစ်ပါသည်ထိုကလေး၏မျက်ညံတွင်လည်းပြက်ပြက်ထင်ထင်ပေါ်လွင်နေဦးမည်သာမိမိတို့ငယ်စဉ်ကလေးဘဝမှစ၍မိဘများကသားသမီးလိမ္မာစေရန်ဆရာတို့ထံအံ့နံ၍ကြားဖူးနေကြစကားတခွန်ရှိပါအံ့နံရ၌ကြားဖူးနေကြစကားတခွန်ရှိပါသည်အကျိုးမကျိုးမကန်းရင်တော်ပြီးရိုက်တာရိုက်ပါဟု၍ဖြစ်သည်ခေဆက်ဆက်ကဘုံကြီးများဆရာများကလည်းအရိုက်တန်းရ၌နာမည်ကြီးခဲ့ကြသည်မင်းတုံးမင်းဖြစ်လာမိမောင်လွင်ဤအဖြစ်ကိုပင်ကြည့်မချောက်ပြားကြောင့်ကြောက်အားပိုခဲ့ရသည်သို့စေကမူကျိုးအောင်ကန်းအောင်မြည်သူမှမရိုက်နာမည်ကတော့သိချပါသည်မြမပြည်ကဆရာများအရိုက်တန်း၍ပင်လောမသိပညာရေးဌာနကမရိုက်ရဟုစီကံထုတ်လိုက်တော့သည်ကျောင်းအုပ်ကြီးမှလွဲ၍ရည်ရွယ်ဖြစ်ရသောပြဿနာများကလည်းအတန်းတိုင်းတွင်ရှိသည်အထူးသဖြင့်မူလတန်းနှင့်အလယ်တန်းတွင်ပိုများသည်မူလတန်းကျောင်းသားဆိုဒီမှာဆရာစကားကိုမိဘစကားထက်ပွင့်ပို၍နားထောင်တတ်ကြသည်ကျောင်းမှာဆရာကအမားတင်ပေးလိုက်၍မိဘကပြင်ပေးလျင်မရဆရာစကားသာအမှန်အိမ်စာလောက်ရမည်ဆိုရင်ကလေးအများစုကပြင်းသည်ကလေးတဘာဝကစားချင်သေးသည်မဟုတ်ပါလားပြင်း၍ပင်ဖြစ်စေမေ့၍ဖြစ်စေအိမ်စာမလုံမိသောကြောင့်မျက်လုံးများနီရဲသွားသည့်အထိရိုက်ခံရသောအဖြစ်ကိုလည်းရေးပြလိုပါသေးသည်စာဖတ်သူများနားရှုပ်မျက်စိလည်သွားမည်ထင်ပါသည်မျက်လုံးများဘာကြောင့်နီရတာလဲဟုတွေးနေလို့ရှင်းပြပါမည်အိမ်စာပေးလိုက်တော့ဝတ်ကြမရေးခဲ့၍ဆိုသောကလေးကိုရိုက်ပါသည်လက်ဘွားကိုရိုက်ခြင်းဖြစ်သည်ရိုက်နိုင်ပါသည်သို့သောကလေးလက်ကိုမြည်တို့ထားစေ၍ဆရာကမိသည့်အနေအထားမှရိုက်ရမည်ဆိုသည်ကိုတော့သိသင့်ပါသည်စာဖတ်သူများမြင်ရောင်ကြည့်၍ရပါသည်ကလေးလက်ကိုဘေးသို့ဆန့်တန်းစေလျက်ဆရာကရှေ့မှရိုက်နိုင်ပါသည်အန္တရာယ်မရှိနိုင်ပါသို့မဟုတ်ကလေးလက်ကိုရှေ့သို့ဆန့်တန်းစေလျင်ဆရာကဘေးမှရိုက်နိုင်ပါသည်တခြားနေရာထိစရာအကြောင်းမရှိပါယခုကလေးလက်ကိုရှေ့သို့ထုတ်စေပြီးရှေ့တက်တဲမှရိုက်သည့်ဖြင့်ကလေးညက်နာကိုထိသည်ပားပြင်တွင်ကျိန်ထုတ်ရိုက်မိရာအစင်းရများသွေးပင်ဆိုသည်မျက်လုံးကိုထိ၍နီရဲသွားသည်နနက်ကြောင်းစားတက်ချိန်ဖြစ်၍မုတ်စားဆင်းချိန်တွင်မိဘကသိသည်မျက်စိအထူးကူကညနေမှဆေးကန်းဖွင့်၍တစ်နေ့လုံးမိဘခံစားနေရသလိုကလေးလည်းနားကျင်နေရသည်ပိုဆိုးသည်က
อีเมียที่ล้วนตัวเราเสียมากะจังตาโกเลยมันเนตเตยวิบากโกเลยคิวมาใส่เป้ตูมหกตะลุงเนี่ยเช่นพี่ตีวิบากโกต้องมายามีหุมาสู้โลบะวิบีอลงโกกะเลี้ยแทนอเจ็บปงชาสีโอใส่มะกางจองเลี้ยเมียเปียวเนี่ยเป้เจเนตุเมียพี่ตีอุบะมากะเลี้ยช่างไล่ยมาตัวเราซาที่ตัวดีสู้ตัวสกามิวเปียวเนี่ยเลยไล่มันตีดีเนี่ยละขันมีตาวิบาเนี่ยเนี่ยเช่นสายด้วยเนี่ยบาเลยมิสกามหาตัว ยังจีบุเกมเอต่อนั่งลงตาขัดแทนอ่ะเสียมาแทนแต่เนี่ยลงจะเท่ๆเนี่ยมาท้าลูมาท้าเยอะต่อจากอาแค่แค่มิวมิวยังใส่กันนักตัวนี้ด้วยเป็นแต่ชาเจ้าหนุ่มยังไล่ยาบาดีเสียมาอ่ะพออ่ะมองปัวอ่ะเปลี่ยนเนี่ยกะเลยอ่ะตัวมาเก่าตัวเพี้ยอันนี้มาสาวยาเอาเลยมีบ้ากันมิวมิวเล็บแบบเยอะยาบาดีดีเชิดลงมาตัวก็ยืดแล้วเป็นมาเช่าไหนเอาอายขันยาต่อกะเลยแล้วจะคู่ลงยังกันยืดซาเป็นมาเย็นไหนต่อกะเลยแล้วแต่เชี่ยจีเพ
Mabba, Daya Brabba, Chikayado, Cleva Miazwa, Shinibadi, Daya Yayung da Solin, Toba Dedi, Najimi B Solimpi, Ganji Tajabi Yomi, Tota Poso di Maka, Siago, do you, Mayi, Tokalinia, Laye Saye, Yaye Naye, Pilami, a ye, Duro eat Tatamimia, Taben Yagole, Tony Miape, Chantanswa, Soma Yanami, a ye do Pibadi, Luji Pisse, Lunga Pisse, Sia Pisse, Tabe Pisse, Atta Yashi เอาเชื่อวันทันเชื่อเอาเชื่อดูเชื่อลูเรียกลูมีอาตาเชื่อเชื่อมาเดจ้าบ่ดีมาเลยเลยมีมีเดอูเดียเชื่อกะเซนเชียวเปียงเนี่ยปีตัวไหนบ่ดีตัวเดบ้าอ่ะปอตัวอูเดียอ่ะปอตัวสุดตัวเพื่ออ่ะปอท่านาตัวคู่อ่ะปอตัวมีอุตยาอ่ะปอแต่ร้ายปีมาอ่ะปอมามีดอ่ะมาตัวกะอ่ะมาแทนขยันดูรู้อ่ะต้องมาอย่าบ่มีอันยาเชื่อเดียวมาปิวมาเขี่ยเลยอันยาเชื่อเดียวเป็นต้องมาอย่าบ่มีเนี่ยมาตั้งยันตาอารมณ์มา ปิงโก้ก็เป็นสิทธานุญาตเปลี่ยนจากปีพี่ดีอามาโก้ต้องมาลาดูอาคนละเช่นที่ขันเช่นวันเหยาเช่นตัวพี่จูโซมีตาพี่บาดีแค่นั้นพี่อามาเย่เลยแค่พี่พี่ก็เปลี่ยนตัวบาดีลูรุยอามาโก้ต้องมาเช่นพี่ลงว่าเปลี่ยนมาตัวเราเลยจูหลงขยันดูอ่ะพูดเช่นนั้นเช่นนั้นพี่ตัวสีไหนมาดีก็เลยก็ทำเป็นเช่นใช่เช่นด้วยอาจารย์พี่จะเสียบามีพวกอาจารย์ก็เลยอาตีเปียมี ไอ้สามเหล่าเยล่ะยันเชยเยล่ะเสสเยล่ะตาเวมเชยเยล่ะอันไหนถ้าเปียเยล่ะสิแกไม่เยล่ะซาดิพี่อพยโกตีเสียบามีตัวมาดาตัวอามามิวนามาพิวยันเซนเจนัยโบอควันเยียบามีมาเยอพยเปเจนิวเลพิจารณาดีตัวขามิวเดนกะเลียเซนพยาควันอามังโกเตมพยาควันเปียบามีแต่พัตตาสกากูดาไม่ยอมซาเตมานอกจากเชิงเดนวัดนาอเลียอสังซาอเลีย ในปีที่ดีมาอย่างส่งแบงก์เลี้ยงตะเพื่อหัวส่วนจ้าเวลามีผู้ป่วยเลี้ยงก็และสิ่งต่างๆมาพิจารณาเสียหัวด้านนั้นในไทยด้านอ่าวเจ้าสุขสุดอตโนเนกันยี่อ่าวเลี้ยงยาทามุขันยุไทยอ่าวเจนเจียบามีตาลกับเพียรยาสวาจันทีดอเลกูปังกูแลนทองเจียมเพียรพ่อพ่อเลี้ยบเลี้ยดทองลายยาบาดีอัตมาแต่ยีนาตัวเข้าใจเลยคุณเรามีหูเทมาดีจะเส ตั้มโบทาตั้มโบตีจ้าเสียจริงดิตั้มโบหูดอสกลงเลโก้จ้าเลยลูมีอาสุเปียมีมีดีมาเมื่อเจ็บเพื่อปลาเลยนี่ทุกเจ้าเป็นตั้มโบจีไรจ้าตั้มโบเป็นวิญญาณไรปอหูดอสกามยามาจากคณะจ้าเนียบาดีมาดีหูมาสูนัยมาตัวดอเนียไรเดือดพม่ามาตั้มโบมีมีอาสุดนี้สุดดีมาขันยูมุตั้มมามุอะไรอันนั้นทามุดอปอดเลยตีมีเนมีหูยูซามีดีเสียใจอีเนื้อเนื้ออุจจติเอโกเต็มผู้ดูเพ่าผู้ดูอันยาอับยาชีบาเลยนี่ ผู้เบี้ยลาดอยาดีเต้อแทอันยาดีตาโตเห็นเจมูลีลายขี้ชัวจ้าโตเจ้าหน้าดสุยะท้าบอดเนยยิมาปายุเตียงเนตียาอเปียเตเนจ้าบงโอพยาโตอคาเหตุข้อยตามโมจิมาบงโอขันมาจีไหนดีโทเชิงเดียนตุโรมาหุยมียากะตามโมชิมามีละผู้ดังเอตะคู่ด้วยไม่มาเบียวดสุลูไลดอเยอีตามโมเนโทไม่มาเบียวดสุอีเสดนาตามโมโกแต่ตามมาไม่ไหนเอาเพียแค่ยาดีมหอบาละ ทนี้ดูเป็นมองตะคุทำเองตะลุสองตะเทียดลองตะชาวสี่ตะลุที่ตะชาวสาดีดูเดินเลยพี่ไม่อยากรอตามโมมีอาสวาชีนีบาดีตุนี้อันเนี่ยตัวอ้วนกุญแจมาชีเตยตาไม่ตีจ่าเจ็บพี่บาลเลยมีตัวปีตาเจ้าตาตามโมชีเดมาหูยี่เรื่องสี่ตัวเจ้าเลยตามโมชีบาดีตามโมชีเจ้าไม่ตีจ่าเดียดาคือยุ่งมามูจ่าเจ็บพี่บาดีทุกพ่อเจ็บพี่เต้าเจ็บตัวเช่นตัวปีตัวเลี้ยงกาลูร้ายคือยุ่งมูมีจ่าบีตามโมท่าได้จ่าบี
ချီမွန်တကြပြီလူကျင်တက်မှတ်ကြနေပြီကြောင်းတကြောင်းအတန်းတန်းတွင်ရေဘူးရအားဖြင့်ဘဝအခြေအနေမတူဇေယိုက်မတူဗီဇမတူပတ်ဝန်းကျင်မတူပင်ကိုအစွမ်းအစမတူသောကြောင်းသားပေါင်းစုံရှိနေတတ်သည်ထူးချွန်သူညံ့ဖျင်းသူစိုးသွမ်းသူဟု၍ထင်ရှားသူအ ਨੇ စုနှင့်ဤသည့်အမျိုးအစားတွင်မြမပါဝင်သူတာမန်အများစုတို့လည်းရောနှောနေပြသည်ဤသူတို့ကချီချူးခံရ၍ဤသူတို့ကကဲ့ရဲ့ခံရမည်ကိုအထူးပြောရန်ပင်မလိုတော့ပါထူးချွန်သည်ဆိုရာတွင်စာပေထူးချွန်သူတို့ကပို၍နေရာရကြသည်ဆရာအများစုကိုယ်တိုင်ကပင်ပညာထူးချွန်ခြင်းနှင့်စာပေထူးချွန်ခြင်းကိုမခွဲခြားတတ်သည့်သဘောဖြစ်သည်စာပေဆိုရာတွင်လည်းကျောင်းပြထန်းစာအုပ်မှစာများကိုတင်ထားသည့်အတိုင်းပြန်ရွတ်တက်ပြန်ချရေးတတ်သူကိုထူးချွန်မှတ်ပေး၍အစစ်စစ်သတ်မှတ်နေသည်ကများသည်ကျောင်းသင်ခန်းစာရရမည်မှန်တော်လဲပြင်ပဗဟုသုတစာပေဖတ်ရှုလေ့လာမှုပတ်ဝန်းကျင်ကိုဂရုပြုတတ်မှုတို့အလင်းတင်သလိုစစ်ဆေးမေးမြန်းပြီးသူတို့၏ရှာဖွေစူးစမ်းလေ့လာမှုကိုအားပေးခြင်းကဘဝတသက်သာအတွက်အလေးအကျင့်ကောင်းများပို၍ရသွားစေနိုင်ပါသည်လူလောကအတွက်ပို၍အသုံးကျစေနိုင်ပါသည်မိမိကြောင့်တည်ရှိရာကျေးရွာမြို့တိုင်းတိုင်းပြည်ဤမြို့ကျေးရွာမြို့တိုင်းပြည်နယ်ဤထူးခြားမှုများထင်ရှားမှုများသင်ကန်းစာပါအကြောင်းအရာနဲ့လက်တွေ့ဘဝဆက်ဆက်မှုများကိုမြကလေးတို့နဲ့မဆွေးနွေးနိုင်လင်စာအုပ်ထဲမှာပါသမျှတာဖတ်ပြတဲ့ပါရာဖတ်များဖြစ်နေပါတော့မည်လက်တွေ့တွင်လည်းထို့တို့ပင်အများစုဖြစ်နေပါသည်ကျောင်းဤတစ်ကျောင်းဤအခန်းဆုံးစစ်ဆေးမှုတွင်ဘာသာရပ်ကောင်းဆောင်ကသင်ကန်းစာနဲ့ဆက်ဆက်သည့်လွယ်ကူသောပြင်ပဗဟုသုတမိကုံးတပုတ်စီကိုတက္ကသိုလ်ဝန်ထမ်းမှအပအတန်းတိုင်း၌ထည့်သွင်းမေးမြန်းလိုက်သည်အလေတန်းတန်းအတန်းတန်း၌မြစ်ကြီးနားမြို့ဤပင်လယ်ပြင်မျက်နှာပြင်အမြင့်ကို၎င်းမူလဒန်အတန်းပင်လယ်ရေမျက်နှာပြင်အမြင့်ကို၎င်းမူလဒန်ဆင့်အတန်းတန်းနဲ့တင်းနေထိုင်သောမြို့သည်အေယဝတီမြစ်၏မြစ်သည့်အရက်မျက်နှာ၌ရှိကြောင်းကို၎င်းမေးလိုက်သည်တန်းခွဲအလုံးတွင်ပင်လယ်ရေမျက်နှာပြင်အမြင့်ဖြေဆိုနိုင်သူတဦးသာရှိသည်ထိုကလေးကိုအခွင့်တင်နိုင်အများရှိတွင်ဖော်ထုတ်ချီးကျူးခြင်းဖြင့်နောက်ထပ်လိလာလူစိတ်ကိုနှိုးဆွပေးရန်သူ့တန်ဖိုးကိုမြင့်ပေးခဲ့ကြောင်းသိရသည်ငယ်စဉ်ကအထူးချုံချုံစည်ရန်မဝင်ခဲ့တော့လဲပင်ကိုကပဲရီမုံရင်ကျေး၍နာခံတတ်ခြင်းမိမိတံမိုးကိုအတိအမှပြုခံရခြင်းတို့ကြောင့်ယခင်ကထပ်ပုံမကျိုးစားကထူးချွန်စည်ရင်ဝင်ဖြစ်လာကြောင်းကိုလည်းဝမ်းမြောက်ပွဲကြားသိရပြန်သည်မူလတန်းဆင့်တွင်ကကလေးများ၏ပညာအရေးချင်းအစဲ့မှန်ကိုတိခွင့်မရလိုက်တော့ပါအာလုံးနီးပါးမှန်ကြသည်ဟုကြား၍ချီးကျူးမြည်ကြံနေသောတန်နေသောမေကွန်ထုတ်သူမှာအခန်းဆောင်ဆရာမကအဖြေပြောပြလိုက်သည်ဟုသောနောက်ဆက်တွဲသတင်းကြောင့်စိတ်ညစ်သွားရသည်ဟုဆိုပါသည်ကလေးများ၏တံမိုးကိုမဖော်တက်ယုံများမကမိမိကိုယ်တိုင်၏တံမိုးကိုပင်နှိမ့်ချစွာမှားယွင်းသောဤဖြင့်နာမည်ကောင်းယူခြင်းသူများရှိနေသမျှလူစွာအရင်းအမြစ်ဖွင့်ပြရေးဟုသောစံပုတ်ဒီ၎င်းပညာမြင့်မှလူမျိုးတင့်မည်ဟုသောစကားဒီ၎င်းကြားကောင်းယုံဖတ်ကောင်းယုံရှိနေပေအုံးမည်စာပေဖတ်မှတ်လေ့လာခြင်းမရှိသောဆရာများလည်းဆရာများသည်ကလေးများစာဖတ်ကိုလည်းအားပေးလေမရှိကြပါစာအရေးသားဝါသနာပါ၍အတွေးခေါ်ကောင်းသောကလေးများ၏တန်ဖိုးကိုမဖော်ထုတ်နိုင်ပါကကလေးအတွက်သာမကစာပေလောကအတွက်နိုင်ငံတော်အတွက်ပါနစ်နာလာသည်ထို့အတူပင်ပကြီအားကစားနှုတ်မှုစွမ်းရည်အိမ်တွင်းမှုလက်မှုပညာအဆိုအကအရေးအတီစသည်ဖြင့်ဝါသနာပါသောကလေးများစွာရှိနေပါသည်မိဘဆရာတို့၏အားပေးမှုကြောင့်သက်ဆိုင်ရာနယ်ပယ်တွင်ထူးချွန်ပြောင်မြောက်သွားသည့်ကတ္တရကများစွာလည်းရှိပါသည်ဤသူ၏အပေးမှုကိုမှမရလိုက်တဲ့ဖြင့်ဝါသနာကိုဖော်ထုတ်ခွင့်မသာဘဲသူတို့နှင့်မသက်ဆိုင်သည့်နယ်ပယ်တွင်အရိပ္ပယ်မဲ့စွာလှုပ်ရှားနေရသူများကပိုများပါလိမ့်မည်ဝါဒနာပါရာအာတန်ရာကိုအပန်းဖြေသည့်သဘောစိတ်ထွက်ပေါက်ပေးသည့်သဘောပင်ဖြစ်စေပါဝင်လှုပ်ရှားခွင့်ရသင့်ပါသည်။ကျောင်းစာမထူးချွန်သည့်ကိုအပြစ်မြင်ပြီးကလေးတို့ကိုဖိအားမပေးသင့်ပါထူးချွန်ခြင်းဆိုသည်ကိုလည်းငယ်စဉ်ဘဝငယ်စဉ်အတန်းနဲ့သာမဆုံးဖြတ်တဲ့မှာသူတို့အာတန်ရာကိုပြိုးထောင်ပေးပြီးကျောင်းစာလဲစိတ်ဝင်စားအောင်ဆွဲဆောင်တင်ပါသည်ငယ်စဉ်ကလေးဘဝတွင်ကိုတန်ရာနယ်ပယ်ကိုတိမှမိမိတို့မြင်မြဆွမ်းဆောင်နိုင်ကြောင်းလဲသိကြပါမည်တို့မှသာကိုတန်ဖိုးထားတော့တန်ဖိုးရှိတော့လူသားအဖြစ်ယုံကြည်နိုင်လားယုံကြည်နိုင်ပါလိမ့်မည်ဆရာတို့ဤတာဝန်မှာစာသင်ရန်ကြီးမဟုတ်ပါပြာဖုံးနေသောမိခင်များကိုအချိန်နှင့်တရရဖြစ်လာအောင်ပြာကိုဖယ်၍မှုတ်ပေးရပါဦးမည်အရင်တုန်းဖြစ်နေသောကြောက်ကိုသွေးတန်သွေးအနာဖယ်တန်ဖယ်ဖြတ်တန်ဖြတ်၍ယတနာတန်းဝင်အောင်ပြုတ်ပြင်ပေးရပါဦးမည်ကြောက်မြယတနာအားလုံးမှာတန်ဖိုးအသီးသီးရှိပါသည်သိမ့်ချင်တော့တံမိုးချင်တော့မတူညီနိုင်ပါဆယ်သိမ့်တန်ရတနာကိုသိမ့်ရချင်ရချင်လည်းတော့မဖြစ်နိုင်ပါထို့အတူအလကားပေးလိုက်ရင်လည်းမဖြစ်ပါ
Tamu tada lenga, tabadu atwa, a po thailand ben, mimi atwa, a po anaka, tiny tabiani, tojang ben, kayumu, tamamu, a lay and a tada mudo apo, timini di hu, sogaya champion party, muigoma tamoshi di hu, yusadu roga, mimiana, chijavalemi, sangota tamoshi di hu, tabota du roga, sang atwa, a tasa javalemi, toni dube, pina, a tre a call, pochin dea, tati dogo, tamu tada du rogale, to yaro atwa, aja, neta. ကုံယူဝမ်းမြောက်စွာချီကျူးကုံပြုတန်ဖိုးမြင့်ကြရင်အတူယူလေးစားနေကြအုံးမိသာသည်တန်ဖိုးရှိသောလူသားများကိုတန်ဖိုးထားနိုင်ကြပါစေတန်ဖိုးတင်သောဘဝမှာတန်ဖိုးမြင့်သောဘဝရောက်နိုင်ကြပါစေကျေးဇူးတင်ပါတယ်အော်ဒီယိုပုံပိုင်းဆက်